အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တဆက်ပေးမှာတော့ရန်သူကွင်းပေးရှင်းစီတဲ့ကိုပြောက်ခါတာပဲဖြစ်ပါတယ်ခင်ဗျာတောင်းတလဲညီငယ်လေးတူတယ်မြောက်ပေးနေကျွန်တော်မိတ်ဆွေတွေညီကမောင်မလေးခွန်နဲ့သားသမီးတွေအားလုံးတို့ကျွန်တော်မြောက်တဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာအိမ်ကနေမထွက်မီကိုကောက်ရွတ်သွားမယ်အလုံးမသွားမီအိမ်ကနေမထွက်မီမှာကိုကောက်ရွတ်ပွားပွားများသွားတဲ့မိတ်ဆွေတွေကကျွန်တော်တို့ဘုံတော့လမ်းမှာဒုက္ခပေးမဲ့သူတွေကျွန်တော်တို့မကောင်းကြံမဲ့သူတွေချောင်းမြောင်ရိုက်မဲ့လူတွေကိုယ်မမြင်စီဘူးကိုယ်ကွင်းသွားစီတယ်ကိုယ်ရှောင်ကွင်းသွားစီတယ်ရန်သူတွေမှန်သမျှကိုယ်ကိုရှောင်ကွင်းသွားစီတယ်အစွမ်းတက်တဲ့ကိုပြောက်ကာရာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ရုပ်ပပွားများမဲ့ရန်သူကွင်းကိုပြောက်ကာရာတို့ကြည့်ရတော့ဘဝေဝဟံဘယံတိသွာဘဝင်စဝိဘဝေတိနံဘဝံနာဘိဝရိန်ကိဉ္စီနန္ဒရိန်စနာဥပါဒိယေကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာဘဝေဝဟံဘယံတိသွာဘဝင်စဝိဘဝေတိနံဘဝံနာဘိဝရိန်ကိဉ္စီနန္ဒရိန်စနာဥပါဒိယေဘဝေဝဟံဘယံတိသွာဘဝင်စဝိဘဝေတိနံဘဝံနာဘိဝရိန်ကိဉ္စီနန္ဒရိန်စနာဥပါဒိယေဟုတ်ကဲ့ဒါရရဲ့နတ်အတိတ်ပဲကျင်းလိုက်ရတော့အဟံငါဖရာသည်ဘဝေဘဝများစွာတန်တရား၌ဘယင်စဇာတိဒုက္ခစသည့်များတောင်းဘေးပေါင်းတို့ကို၎င်းဘဝင်စကာမရူပအရူပဟုသောဘဝသုံးများတန်တရားတို့ကို၎င်းဝိဘဝေတိနိမ့်စဘဝကောင်းမီရှမ်းကြီးရှားကြံစီလဲစုံလေနွားမြနှင့်မင်းကြသူတရဝဟုသည်များဟုသည်များအပေါင်းတို့ကိုတိတော်ဝေကိုပိုင်ဉဏ်ဖြင့်ဟုတ်တိုင်းမှန်စွာသိမြင်တော်မူသောကြောင့်သာလင်ကိဉ္စီဘဝံသုံးမြာဘဝသုံးလောကတွင်တစုံတစ်ခုသောဘဝကိုနာတိပရိတဏ္ဍဂရိတိကဉ္စီဆွဲလန်းမယူမှန်းပေနန္ဒိဉ္စဘဝသုံးမြာတွေ့တာတက်လက်ဘောဒနာယုတ်ဓမ္မကိုလည်းနာဥပါဒိယိဆွဲလန်းလုကင်းအမြင့်ရင်ကအလင်းပြက်စီဖြတ်တော်တော်မူပြီတည်းဆိုတဲ့အနတိပဲကျင်းလင်းပဲဖြစ်ပါတယ်ပကပြမာကြီးကိုတရားချခဲ့တဲ့ကာရတော်လူလူတိများပါတယ်ပကပြမာကြီးကိုကိုယောင်ဖြောက်ပြီးတော့တကူပြခဲ့တဲ့ခါရလို့လေလူတိများပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေယုံကြည်စွာနဲ့ရုပ်ဖွဲ့ပေါ်များနိုင်ပါလေခင်ဗျာအရေးကြုံတဲ့အခါမျိုးတွေမှာပြည့်ရလောတဲ့အခါမျိုးတွေမှာပေါ့နော်ကျွန်တော်တို့ရန်သူတွေအနောက်ကနေလိုက်နေဆိုလို့ရှိရင်အဲ့ဒီခါတော်ကိုယုံကြည်စွာနဲ့ကိုးကောက်ရုပ်ဖွဲ့ပေါ်များသွားမယ်ဆိုလို့ရှိရင်ဖះအောင်ပြုပြီးရုပ်ပေါ်နော်ရုပ်ဖွဲ့ပေါ်များတဲ့မိတ်ဆွေတွေကအဲ့လိုက်တဲ့ရန်သူတွေကကွင်းစီတယ်ရန်သူတွေကကိုယ်မမြင်မင်းနဲ့ရှောင်ကွင်းသွားစီတယ်ရန်သူတွေမမြင်နိုင်ဘူးအစွန်းတက်တဲ့ခါတာပဲဖြစ်ပါတယ်ခင်ဗျာကဲတောင်းထားတဲ့ညီငယ်လေးလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမလေးခုနှစ်သားသမီးနဲ့အားလုံးလည်းအဆင်ပြေပါစေခင်ဗျာမိတ်ဆွေတို့ရန်သူတွေများနေတယ်ရန်သူတွေတိုက်ခိုက်မှကြောက်နေရန်သူတွေကကိုယ်နောက်ရှက်မှကြောက်နေလဲရွတ်လို့ရတယ်ကိုယ်မကောင်းကြံစီမဲ့လူတွေမနာလူတွေတွေရှိနေရွတ်လို့ရပါတယ်တကယ်သုံးဝင်သုံးချလို့ကောင်းတဲ့ခါတော်တို့ကြီးပဲဖြစ်ပါတယ်ခင်ဗျာဖះအောင်အောင်ပြုပြီးယူနိုင်ပါတယ်ကြည့်ရှုနားစင်ပေးတဲ့မိတ်ဆွေအားလုံးထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်မိတ်ဆွေအားလုံးပဲအန္တရာယ်ကင်းပေးရှင်ပါသည်စိတ်ချမ်းသာလို့ကိုကြံ့မှကြပါစေတော်ရင်တော်လန့်တာလို့လန်လန့်ဖြောက်ကြပါသည်အန္တရာယ်ကင်းပေးရှင်ကြပါသည်စိတ်နှလုံးအေးချမ်းကြပါသည်ခင်ဗျာ